နောင်ဖြစ်လေရာဘဝမှာလည်းပဲနိသဗမထေကဲ့သို့ဖြစ်ချင်လိုက်တာတဲ့ဒီလိုစိတ်တွေဖြစ်လာတယ်အဲ့ဒါကြောင့်မြတ်စွာဘုရားနဲ့သံဃာတော်တွေကိုနောက်ထပ်ပြိဿရဲ့ဆက်ပြီးဆွန့်ကပ်မယ်9 ရက်တိတိသူဆွန့်ကပ်ခွင့်လျှောက်တယ်9 ရက်တိတိဆွန့်ကပ်ပြီးတော့မှ9 ရက်ပြည့်တဲ့နေ့မှာတိစီဝရိကလို့ခေါ်တဲ့ပြိဿရဲ့သင်မိုင်းရဲ့ဧကတိရဲ့နှစ်ထပ်သင်္ကန်းကြီးရဲ့သံဃာတိုင်းကိုပေးလူပြီးတော့မှအရှင်ဘုရားသည်တပည့်တော်ဤကဲ့သို့ပြုလုပ်ရတဲ့ကုသိုလ်ကောင်းမှုရဲ့တတ္တိကြောင့်ကုသိုလ်ကောင်းမှုကြောင့်နိသဗမထေကဲ့သို့ဘုရားတပည့်တော်သည်ဒုတဝါဒဧရတဲ့ရပါရစေဘုရားဒုတင်အကျင့်ကိုကျင့်သုံးတဲ့နေရာမှာအသာဆုံးအမြတ်ဆုံးဧရတဲ့ပိုင်ရှင်ဖြစ်ပါရစေလို့ဒီလိုသူဆုတောင်းတယ်ဆုတောင်းတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလည်းလှမ်းပြီးတော့ကြည်တယ်တဲ့။အော်သူ့ရဲ့အာသာဆန္ဒအလွန်ပြင်းပြပြီးတော့ပြုမဲ့ကောင်းမှုတွေရဲ့အရှိန်နဲ့ပြုလုပ်လက်တကောင်းမှုတွေကိုကြည့်ပြီးတော့မှသူ့ရဲ့အလိုဆန္ဒပြည့်လိမ့်မယ်သူ့ရဲ့ဆုတောင်းပြည့်လိမ့်မယ်ဆိုတာအဲကြောင့်မြတ်စွာဘုရားကပြိဿအေးနောင်90 တကဘာထက်မှာပွင့်တဲ့ဂေါရမမြတ်စွာဘုရားလက်ထက်မှာမဟာကတ္တဗဆိုတဲ့အမည်နဲ့တတ္တိယဧကသာဝကဖြစ်ပြီးတော့မှဒုတင်အရာမှာဧရတဲ့ရလိမ့်မယ်လို့မြတ်စွာဘုရားကဤကဲ့သို့ပြရိပေးပြောလိုက်တာဝေဒေဟတတိကြီးပြောလိုက်တာဟာနောင်ငါဘုရားဖြစ်ကွဲ့မဲ့ဘုရားလက်ထက်မှာဒီနိသဗမထေလို့ဧရတဲ့ငါရမှာလေပြောလိုက်တာပြိဿကဘာတသိန်းကြာတာလေးကိုပြိဿကဘာတသိန်းကြီးပြုရမှာကိုပြကြာမယ်မထင်ဘူးတဲ့ခဏလေးလို့ထင်ပြီးတော့ကိုသိထဲမှာပြိဿအဲကြောင့်အဲ့ဒီဘဝကနေစပြီးကောင်းမှုတွေပြုလိုက်တာဒါနသီလဘာဝနာကောင်းမှုတွေပြုဧကသာတကပုံနာအဝတ်လေးတစ်ထည်ရှိတာလဲတစ်ထည်လေးလှူခဲ့တဲ့ဘဝတွေလည်းသူပြင်းလဲခဲ့ရတယ်ဘယ်လိုဘဝပဲရောက်ပြိဿဒီအာသာဆန္ဒမစွန့်လွတ်ဘူးတဲ့ပြိဿနောင်ဖြစ်လေရာဘဝမှာနောက်ဆုံးဘဝမှာငါသည်ဒုတဝါဒဧရတဲ့ရရမယ်ဆိုတဲ့စိတ်ဓာတ်နဲ့ပြင်းပြင်းထန်ထန်ကောင်းမှုတွေပြုလုပ်လာလိုက်တာသူ့ရဲ့ဇနီးနဲ့သူနဲ့တွဲတဲ့ပဲကောင်းမှုတွေပြိဿအတူတူတွဲပြီးတော့ပြုလာကြတယ်လူဖြစ်လိုက်နတ်ဖြစ်လိုက်မြမဖြစ်လိုက်နောက်ဆုံးဘဝမှာတော့ပြိဿနန္ဒမင်းကြီးရဲ့ဘဝမှာကောင်းမှုတွေပြုဘာဝနာတွေပွားပြီးမြမပြည်သူရောက်တယ်မြမပြည်ရောက်ပြီးတော့ဥဒ္ဒနကတ္တပမြတ်ဂေါရမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမြမပြည်ကနေဆင်းပြီးတော့လူပြည်မကရာတိုက်မဟာတိဋ္ဌရွာမှာပိပလိလူလင်းဆိုတာသူလာဖြစ်တယ်